professional ဘဝမှာ confidence ရှိဖို့ဆိုရင်ကျွန်တော်တို့ confidence ရှိတဲ့အချက်တွေ incantation တွေမှန်ကိုကြည့်ပြီး on နေညွှန်နေုံနဲ့မရဘူးကျွန်တော်တို့လုပ်နေတဲ့အလုပ်မှာတစ်ဖက်ကန်းခတ်သွားတဲ့အချိန်ကျွန်တော်တို့အချိန်ပေးရတာဖြစ်တယ်ဥပမာကျွန်တော်ဆိုရင် body transformation နဲ့ပတ်သက်ပြီး fat loss နဲ့ပတ်သက်ပြီး healthy lifestyle နဲ့ပတ်သက်ပြီးကျွန်တော်ထက်ခါပြောရင်ပြောရင်ပြောရင်နဲ့ဒီအကြောင်းအရာတွေကတရင်လို့လည်းပြောလို့ရတယ်ပဲအချင်းပြောလို့ရတယ်ကျွန်တော်ရင်းမခုံစေတော့ဘူးရင်းမတုံစေတော့ဘူးဆိုရင်ဒါဒီဒီနေ့ပဲမှာကျွန်တော်ဒီတစ်ဖက်ကန်းခတ်သွားတဲ့အတွက်ကျွန်တော် confidence ရှိအရှိတလူတယောက်လုံးနေတော့ကြည့်ပြီ तू ဘယ် level ရောက်နေဘာမှားနေလဲကျွန်တော်ပြောနိုင်အဲ့တော့ကျွန်တော်အကြံပေးချင်တာ confidence တွေ incantation တွေ visualization တွေလုပ်ရုံနဲ့မလုံလောက်ဘူး let to action take a massive action လို့ခေါ်တယ်ကျွန်တော်လုံးနေတဲ့အရာကိုထက်ခါဆွဆွမြဲမြဲလုပ်ပြီးကျွန်တော်တို့အခုရင်းတုံနေတဲ့အရာကအချင်းရင်းမခုံတော့တဲ့ level ရောက်ပြီဆိုရင်အဲကပြောစရာမလိုပဲဟန်ဆောင်စရာမလိုပဲနဲ့ confidence ကခင်ဗျားရဲ့ appearance မှာအပြောဆိုအပြုမူမှာရုပ်လုံးပေါ်လာမှာဖြစ်ပါတယ်တွေးတာတခုရရင် yes လို့မှပြောချေစွတ်တယ်ပါ